ကမ္ဘာနဲ့တလန်းမှာထိုင်လဲကြောင်းပဲဖြစ်ရမယ်ဇလန်းတွေဟာအရင်စိုးရင်စားဖို့ကောင်းတယ်လို့ပဲဘယ်တော့မှမယူနိုင်မဲ့အကြောင်းအရာတွေပဲဖြစ်ကြပါတယ်အများအားဖြင့်ကတော့တစ်စစ်တည်းရဲ့ပုံမြင်တွေထိလက်ပွဲဖြစ်ရမယ်ဇလန်းတွေအကြောင်းတွေဟာလူပြောများဆုံးအကြောင်းအရာတွေထဲမှာပါဝင်နေကြပါတယ် ဒါကြောင့်မလို့ဒီနေ့ဗီဒီယိုထဲမှာတော့ရှင်မပြနိုင်လောက်အောင်ထူးဆန်းအားဝေကောင်းတဲ့ထိလက်မွေဖြစ်ရမယ့်တချို့ကိုတင်ဆက်ပေးကြပါမယ်။ဒီကြောင့်လင်းပြောသေးခင်မှာကျမတို့ channel လေးကို ကူတင်ချိုင်းနေရမြေမျိုးမှုပထမဆုံးဖြစ်ရမယ်ဇလန်းအနေနဲ့အမေရိကန်နိုင်ငံနယူးယောက်မြို့ကတင်ချိုင်းမှာဖြစ်ပွားခဲ့တဲ့အကြောင်းအရာကိုတင်ဆက်ပေးကြပါမယ်။2019ခုနှစ်ဒီဇင်ဘာ19ရက်နေ့ကအသက်60အရွယ်ဂျိုဟန်ကိုလန်ဆိုသူအမျိုးသမီးဟာနယူးယောက်မြို့မှာရှိတဲ့လောင်းအိုင်လန်ကူတင်ချိုင်းရမိသားစုတွေရဲ့အုပ်ဂုကိုတွားရောက်ကြည့်ရှုခဲ့ပါတယ်။သူမိဘနှစ်ပါးကိုအတူမြုံနှံထားတဲ့အု
ခဲ့ပါတယ်။ကော်လန်ဟာမြေကြီးထဲကိုတင်မနေရလောက်ထိကျွန်းချသွားခဲ့တာကြောင့်မလို့အုတ်ကူကိုကင်ထားပြီးတော့မြေရင်းထဲရထွက်ဖို့အတွက်ရုန်းကန်ခဲ့ရပါတယ်။အဲ့ဒီချိန်မှာပဲဟန်ချက်ပြတ်သွားပြီးတော့သူမိဘတွေရဲ့အုပ်ကူကိုခေါင်းနဲ့တိုက်မိပြီးတော့သွားတစ်ချောင်းလဲကျူးသွားခဲ့ပါတယ်။ဒီလိုကြောက်မဲ့ဖွယ်ဖြစ်ရဲ့ကြောင့်မလို့ကော်လန်ဟာဘီပတ်ဝင်းချင်ကိုအော်ဟစ်ကူညီတောင်းခဲ့ပေမဲ့လည်းဘသူမှသူ့တန်ကိုမကြားခဲ့ကြပါဘူး။နောက်ဆုံးမှာတော့ကော်လန်ဟာကိုယ့်ကိုအားကိုးပြီးတော့တင်းချိုင်းမြေတွေကရုံးထွက်နိုင်ခဲ့ပါတယ်။အဲ့လိုကြောက်မဲ့ဖွယ်ကောင်းတဲ့ဖြစ်ရပ်တွေကိုကြုံတွေ့ခဲ့ရတာကြောင့်မလို့ကော်လန်ဟာသူ့ရဲ့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေအတွေ့တင်းချိုင်းမြေတာဝန်ရှိသူတွေကိုတရားစွဲဆိုခဲ့ပါတယ်။ဓလေကားထဲမှာပိတ်မိတည်ဆုံးမှုတဲ့အနေနဲ့ဒလီကားစီနီတော့မှာမိပြတ်သွားပြီးတော့ဒလီကားထဲမှာပိတ်မိနေမယ်ဆိုရင်တော့အနေနဲ့အများစုသလိုကြောက်ရွံ့ထိတ်လန့်မိမှာပါနော်ဒလီကားထဲမှာမိနစ်ပိုင်းလောက်ပိတ်မိနေရတာမှမွန်းကျက်လာပြီးတော့စိတ်ကလည်းခဏမငြိမ်ဖြစ်လာမှသိကြပါပဲတကယ်လို့ဒလီကားထဲမှာမိနစ်ပိုင်းမဟုတ်ဖင်းနဲ့လားနဲ့ချီပြီးတော့ပိတ်မိနေမယ်ဆိုရင်တော့ဘလောက်တောင်ကြောက်ရွံ့ထိတ်လန့်ဖို့ကောင်းမလဲဆိုတာကိုခံမနိုင်မှာမဟုတ်ပါဘူးနော်ကျမခုပြပြသွားပေးမယ်ဝမ်းနဲ့ထိတ်လန့်ဖွယ်ဖြစ်ရကတော့ဒလီကားထဲမှာပိတ်မိပြီးတော့တည်ဆုံသွားတဲ့အကြောင်းအရာပဲဖြစ်ပါတယ်2016ခုနှစ်ဇန်နဝါရီလကတရုတ်နိုင်ငံရှီယန်းမြို့ကနေပြီးတော့အလူနေစာအုပ်တစ်လုံးမှာအမျိုးသမီးတဦးဟာဒလီကားထဲကနေပြီးတော့တလားကြာပိတ်မိခဲ့ပြီးတော့တည်ဆုံသွားခဲ့တာပါဖြစ်စဉ်ကတော့အဲ့ဒီအမျိုးသမီးဟာဒလီကားစီနေချိန်မှာဒလီကားပြည်ပြင်းသမားတွေကဒလီကားထဲမှာလူရှိမဲမတီးပဲနဲ့ဒလီကားကိုပိတ်ချခဲ့တာပဲဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဒလီကားကိုကောင်းအောင်ပြန်မပြင်းမဲနဲ့တရုတ်နှစ်တကူအတွက်နားရည်ယူသွားကြပါတယ်နှစ်တကူအားလျက်တွေကုံဆုံးမှဒလီကားကိုပြန်ပြင်ဖို့အတွက်စီစဉ်ခဲ့ကြတာပါအဲ့ဒါကြောင့်မလို့ဒလီကားရဲ့အမျိုးသမီးဟာတလားချပိတ်မိနေခဲ့ပြီးတော့နောက်ဆုံးမှာတော့အစာရင်ငက်ပြတ်ပြီးတော့တည်ဆုံသွားခဲ့ပါတယ်ဒလီကားပြည်ပြင်းသမားတွေဟာနားရည်ပြေလို့မလို့ဒလီကားကိုပြန်ပြင်ပြီးတော့တကားဖွင့်ကြည့်လိုက်တဲ့အခါမှာတော့ဒလီကားရဲ့အမျိုးသမီးလောင်းကိုတွေ့ရှိခဲ့ရပါတယ်အဲ့ဒီအမျိုးသမီးရဲ့လက်ချောင်းတွေဟာလည်းကျိုးပင့်နေပြီးတော့သူမတည်ဆုံးခင်ကဒလီကားတကားကိုအတွင်းဘက်ကနေပြီးတော့ဖွင့်ဖို့ကြိုးစားခဲ့ပုံရပါတယ်ရှင်ဒီဖြစ်စဉ်ကြောင့်မလို့ဒက်လီကားပြည်ပြင်းကုမ္ပဏီအပေါ်လူထုကဒေါသထွက်ခဲ့ကြပေမဲ့လည်းအာနာပိုင်တွေကတော့ဒီအမှုမှာဒက်လီကားပြည်ပြင်းသမားတအူးကိုသာဖမ်းဆီးပြီးတော့ပြစ်ဒဏ်ချမှတ်ခဲ့ပါတယ်။ပရာလောကဆောင်တွင်ကျမတို့တွေဟာပရာလောကနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်အကြောင်းအရာတွေကိုမယိုးနိုင်အောင်ကြားသိနေရပါတယ်။အဲဒါကြောင့်မလို့အခုတစ်ခါမှာတော့ပရာလောကနဲ့ဆက်ဆက်နေတယ်ဆိုတဲ့အကြောင်းအရာတစ်ခုကိုပြပြပေးချင်ပါတယ်။ဒီဖြစ်စဉ်ကတော့2019ခုနှစ်နိုဝင်ဘာလကတရုတ်ထိုင်ပြည်တောင်တက်သမားတအူးကြုံတွေ့ခဲ့ရတာပဲဖြစ်ပါတယ်။အသက်60ရွယ်ရှိပြီဖြစ်တဲ့ဆူရီရှောင်ဆိုတဲ့မြို့သားတအူးဟာတောင်တက်ခီးစဉ်တစ်ခုအတွက်နဲ့ပင်နယ်တောင်တန်းနေပေါ်ကိုထွက်ခွာသွားခဲ့ပါတယ်။အဲဒီနောက်မှာတော့မိသားစုနဲ့ဆက်သွယ်ပြတ်သွားခဲ့ပြီးတော့အချိန်တန်တဲ့အထိအိမ်ပြန်လာခဲ့တာကြောင့်မလို့သူ့ရဲ့မိသားစုဟာရေစခဲမှာလူပြောက်တိုင်ချက်ဖွင့်ပြီးတော့လက်လက်ရှာဖွေခဲ့ပေမဲ့လည်းစုံကိုမတွေ့ခဲ့ရပါဘူး။စုံကတော့သူဟာကျောင်းနေရန်တစ်ခုကိုတွေ့တက်ဖို့ကြိုးပမ်းချိန်မှာပဲသူ့ရဲ့မျက်မှန်ပြုတ်ကျပြီးတော့ပျောက်ဆုံးသွားခဲ့ပါတယ်။ဒါကြောင့်မလို့စန်တဝါဝါနဲ့လမ်းလျှောက်ရင်းနဲ့လမ်းပျောက်နေခဲ့ပါတယ်။အိမ်နောက်မှာတော့ကုတခုကိုရှာဖွေတွေ့ရှိခဲ့ပြီးတော့အဲ့ဒီကူထဲမှာရန်နှင်းငယ်နေထိုင်ခဲ့ပါတယ်။ရန်နှင်းငယ်ကြမှာတော့ကုပြင်မဲ့မှာပရာလောကသားတွေလိုယူဆရတဲ့ထူးဆန်းတဲ့ဇုံတွေတွေနဲ့တွေ့ရှိခဲ့လေလို့ဆိုပါတယ်။အဲ့ဒီဇုံတွေဟာသူ့ကိုအိမ်ပြန်ရောက်တဲ့အချိန်လမ်းကြောင်းမှပြတ်တက်ခဲ့ပြီးတော့သူနဲ့အတူလမ်းလျှောက်ခဲ့ကြပါတယ်။လမ်းကြောင်းမှန်ပေါ်ကိုပြန်လည်ရောက်ရှိတဲ့အချိန်မှာတော့သူဘေးမှာကပ်ပြီးတော့လမ်းလျှောက်လာတဲ့ဇုံတွေဟာအတန်မပြေးပဲနဲ့ချက်ချင်းပြတ်ခွေသွားတယ်လို့ဆုံအားဆိုပါတယ်။အဲဒီဇုံတွေဟာရှေ့ကြတဲ့နေ့တွေလည်းဖြစ်နိုင်ပြီးတော့သူတို့ကျေးဇူးနဲ့အိမ်ပြန်ရောက်လာနိုင်ခဲ့တာဖြစ်တယ်လို့လည်းစုံကသူတို့ကြုံရတဲ့ဖြစ်ရပ်မှန်ကိုပြန်လည်ပြပြခဲ့ပါတယ်။ဝိညာဉ်ကောင်ရဲ့ကုသမှုနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ပရာလောကနဲ့သက်ဆိုင်တဲ့အကြောင်းအရာတစ်ခုကိုတင်ဆက်ပေးခြင်းပါတယ်။
ပရာလောကသားတွေထဲမှာကျမတို့လူသားတွေကိုဒုက္ခပေးတဲ့ပရာလောကသားတွေရှိကြတယ်လို့ပဲကိုကြီးပေးနေတယ်ပရာလောကသားတွေလည်းရှိနေကြပါတယ်ကျမခုပြပြမဲ့အကြောင်းအရာကတော့ဝိညာဉ်တကောင်ရဲ့ကုသမှုကြောင့်မလို့ဇမ်းမာသွားတယ်လူနာမျိုးသမီးတယောက်ရဲ့ဖြစ်ရပ်ကိုနှိမ့်ဆက်ပေးချင်ပါတယ်ထောင်ကူ အဲ့လိုဖြာနာမှုတွေကိုဆေးဝါးမျိုးစုံသုံးဆွဲပြီးတော့ကုသခဲ့ပြီမယ်လေအရာမထင်ခဲ့ပါဘူးတည့်ရမှာတော့ဒိုင်ယန်ဟာသူ့ရဲ့မိသားစုနဲ့အတူနော်ဖီမျိုးဝက်စတက်ဂျီယာကဖျားချောင်းကိုတွားရောက်ခဲ့ပါတယ်ဒိုင်ယန်ဟာဘယ်သူမှမရှိရဖျားချောင်းထဲမှာသူ့ရဲ့ဝေနာကိုပျောက်ကင်းဖို့အတွက်ဆူတောင်းနေခဲ့ပြီးတော့သူ့ရဲ့ခင်မုန်းနဲ့သားကတော့ဖျားချောင်းပပက်လေကိုရှောက်ကြည့်ကတပ်ပုံနဲ
ဒီနေ့ကတော့ဒီမှာပဲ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 ဒီန
သူတို့ဟာအဲ့ဒီဖျားကြောင်ကိုနောက်တစ်ခေါက်ပြန်သွားခဲ့ပြီးတော့ဒေသခံတွေကိုမြင်းမြန်းစုံစမ်းခဲ့ပါတယ်။အဲ့ဒီခါမှာတော့ဖျားကြောင်ထဲမှာအဖြစ်အမှုသမီးလို့ဒေသခံတွေနမိပေးထားတဲ့ဝိညာဉ်တကောင်တကယ်ရှိနေခဲ့တယ်ဆိုတာကိုသိခဲ့ရပါတော့တယ်။ သွေးစိမ့်ထွက်နေတဲ့နေရံများဒီနေ့အထိတော့အဖြစ်မထုတ်နိုင်ကြသေးတဲ့ထူးခြားစမ်းကြယ်ဖြစ်ရတွေကကမ္ဘာနဲ့မှာဖြစ်ပွားနေကြပါတယ်။ကျွန်မခုပြပြပေးခြင်းနဲ့ထူးခြားစမ်းကြယ်ဖြစ်ရတခုကတော့ရေချိုးခန်းနေရံကနေပြီးတော့သွေးတွေစိမ့်ထွက်နေတဲ့အကြောင်းအရာပဲဖြစ်ပါတယ်။ 1989ခုနှစ်စက်တင်ဘာလကဖြစ်ပွားခဲ့ပြီးတော့အဲ့ဒီအချိန်မှာတော့မီဒီယာတွေကခေါင်းကြီးပိုင်းသတင်းဖြစ်ခဲ့ပါတယ်။ဖြစ်စဉ်ကတော့အသက်86နှစ်နှစ်ရွယ်မီနီဝစ်စတန်မီရှိရမျိုးသမီးဟာသူ့ရဲ့ရေချိုးခန်းနေရံကနေပြီးတော့အနီရောင်ရေတွေစိတ်ထွက်နေတာကိုမြင်တွေ့ခဲ့ရပါတယ်။အဲဒါကြောင့်မလို့သူ့ရဲ့ခင်မုန်းနဲ့တေချာကြီးရှုချိန်မှာတော့သွေးတွေဖြစ်နေတာကြောင့်မလို့ရဲစခန်းကိုကြောင်ကြား
ဒီနေ့ကတော့ဒီဇင်ဘာလမှာဖြစ်ပွားခဲ့တဲ့အမှုကလည်းတော်တော်ကိုထူးဆန်းတဲ့ကိစ္စဖြစ်ပါတော့တယ်။ ချေအေးထရအယူ2018ခုနှစ်ဒီဇင်ဘာလမှာဖြစ်ပွားခဲ့တဲ့အမှုကလည်းတော်တော်ကိုထူးဆန်းတယ်လို့ပဲထိတ်လန့်ဖို့လည်းကောင်းပါတယ်ဖြစ်စဉ်ကတော့အမည်မဖော်လို့သူတအူးဟာအင်္ဂလန်နိုင်ငံကိုချက်စတာမြို့ကပရီမက်စ်ဒိုးဆိုင်ကနေပြီးတော့ချေအေးတစုံကိုဝယ်ယူခဲ့ပါတယ်သူဟာအိမ်ရောက်တော့အဲ့ဒီချေအေးကိုဖြည့်ထုတ်ပြီးတော့ကြီးလိုက်ချိန်မှာတော့ချေအေးထဲမှာလူရိုးတစ်ခုကိုတွေ့ရှိခဲ
ဒီနေ့ဒီမှာကျွန်တော်တို့ရဲ့ချက်ကိုတော့ဘာမှမထုတ်ဖော်နိုင်ခဲ့ပါဘူးဒီယူဟာဘသူယူလဲဘလိုလုပ်ပြီးတော့စတိုးဆိုင်ပေါ်ကခြေထည့်ကိုရောက်နေလဲဆိုတဲ့ချက်ကိုတော့ဒီနေ့ထိမဖော်ထုတ်နိုင်ပဲနဲ့ဘယ်တစ်ခုလို့ဖြစ်နေခဲ့ပါတော့တယ် အခုတင်ဆက်ပေးခဲ့တာကတော့ရှင်မပြနိုင်လောက်အောင်ထူးဆန်းအားပေးကောင်းတဲ့ထိလန့်ဝယ်ဖြစ်ရမယ်တချို့လည်းဖြစ်ပါတယ်။ကြိုက်နေတဲ့တဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုရှယ်ပေးကြဖို့တောင်းဆိုချင်ပါတယ်ရှင်။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးပဲပျော်ရွှင်စရာနေ့ရက်လေးတွေပိုင်ဆိုင်နိုင်ပါစေနော်။